is Radio Free Asia. The following program is in Burmese. Mingla Mnekima Kamya, Dine Natao Sakona Kunni, Mila Sakonia Bodufuni, RFA Lola de Asha Atan, Yamawa in Sizenigo, American Piranha, Washington DC Murogani, Satin, Atan Lunibai Kamya. ကျွန်တော်ကခမောင်ဆိုပါကျမကစစံတင်ပါဒီစီစဉ်တွေကိုမြန်မာစံတော်ချိန်မနေ့9:00နာရီမှ8:00နာရီထိလိုင်းဒိုမီတာ16 kHz 1.9 kHz 2.9 kHz 3.9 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 kHz 3
ဒီမနက်ကညဉ့်ညဉ့်ရေးအတွက်တရုတ်နိုင်ငံကဆက်ပြီးကူညီမှာဖြစ်ကြောင်းဒေါအောင်ဆန်းစုကြည်ကိုတရုတ်သမ္မတရှီကျင်းပင်ကပြောကြားလိုက်ပါတယ်ခင်ဗျာဘေကျင်းမြို့ကိုရောက်ရှိနေတဲ့နိုင်ငံတော်တိုင်ပင်ကပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့မနေ့ကတွေ့ဆုံရမှာတရုတ်သမ္မတကအခုလိုပြောဆိုခဲ့တာဖြစ်ပါတယ်သမ္မတရှီကျင်းပင်ဟာဘေကျင်းမြို့မှာကျင်းပတဲ့ခေတ်သစ်ပိုလမစီမံ
ဒီယုတ်ပြည်နယ်ပူးပေါင်းလှုပ်ဆောင်မှာဖြစ်ကြောင်းတုံ့ပြန်ပြောကြခဲ့တယ်လို့ဆင်ဝါသတင်းမှာဖော်ပြထားပါတယ်ခင်ဗျာဒီဒေါ်တွင်ဘေကျင်းမြို့မှာကျင်းပခဲ့တဲ့အဲ့ဒီညီလာခံကိုတက်ရောက်ခဲ့တဲ့ဖိလစ်ပိုင်သမ္မတဒူတာတေးကတူရကီနဲ့မွန်ဂိုလီယာနိုင်ငံတွေကိုအာဆီယံအဖွဲ့မှာပါဝင်နိုင်ရေးအတွက်သူဆက်လက်ကြိုးပမ်းမယ်လို့မနေ့ကပြောပါတယ်ခင်ဗျာအဲ့ဒီနိုင်င
Agulu, Turagine, Mongolia Nanganwigo, Ashirao Asha Nangamia Atema Te Twin Ye Dwe, Patawi and Ye Tago, Te Twin Sinza Geba Talalu, Don Sansujiga Tugu, Megon Toke Tone, Tamra Tuta Diga Piovare. Patawi and Nitaya, Turagine Nanga, Asha Dine Uyoba Dijama Shibi, Mongolia Ga, Tione Russia Nanganu Ejama Tishide Dwe, Ashirao Asha Didama Pawanje, Mashibao Kamia. Dame Philippine Damara Duda Digaro, Eddie Nanga Naku Longha, Mimido Diva Mabe Dishi Delu, Dompian, Josubarak, yeah? Namananga Josin Lungane, Kachinji Nega see Pripa Carius, Sunny Down Jaku Tare, Josina Sibu Jojimia, Sore, Matam Video Go, pretending and chase like the Global Witness Aquega, Internet Samian Nagani, Dine, Rendemame, Taha Global Witness Aquega. You were so that potokere, Namananga, Josein Lungan, we nest it so ya guns only, but the needed, jumping black tarry, sing canza, no set drille, chipare, the town sangagu nika took young yere, do you sing canzama? Namananga, Josein Lunganga yare, whom we had the town selling, good knit. The knit temari, American dollar, don't set dip billion shippy, the Nanga loya, the yo wing go to jumbo, GDB yet, lisa shit, yaga no shit, lo pop ya bare. ထောင်960ပြည့်လို့နှစ်တွေကဆလို့ကျောင်းစင်းလုပ်ငန်းနဲ့တရံစားတာလုပ်ငန်းအများဆုံးတွေကိုငင်းစားဗိုလ်ချုပ်မူကြီးတန်ရွှေပါဝင်ထိတ်တန်းစစ်ဗိုလ်ချုပ်ကြီးတွေရဲ့မိသားစုတွေကလိုဝကြီးအုပ်ရယူပိုင်ဆိုင်ခဲ့ကြပြီး2014ခုနှစ်တနှစ်ထဲမှာတင်အကျိုးအမြတ်ဒေါ်လာ ညညတော့တိုင်းလာလူမျိုးများဖက်ဒရယ်ကောင်စီ UNFC တပ်ပေါင်းစုအဖွဲ့ဝင်ဖြစ်တဲ့လာဟုဒီမိုကရက်တစ်အစည်းအရုံး LDU အနေနဲ့ UNFC ရဲ့မူဝါဒအတိုင်း NCA အပြည့်ရစာချုပ်လမ်းကြောင်းကိုဆက်လက်အကောင့်ထဲပေါ်ဖို့ဆုံးဖြတ်လိုက်ကြောင်းသတင်းရပါတယ်။မေလ17ရက်နေ့ကထိုင်းမြန်မာနယ်စပ် LDU အဖွဲ့ဒုဥက္ကဋ္ဌဆော်လမွန်ကအာရ်အက်ဖီကိုပြောပါရခင်ဗျာ။ကျွန်တော်တို့ကလောလောဆယ်တော့ဒီ UNFC ရဲ့ policy အတိုင်းနဲ့ NCA လာကြောင်းတက်လိုက်မယ်လို့ဆိုတဲ့ဆော်တော့ချက်ပြီးပြီ။အချင်းတော့ဆယ်တော့ကျွန်တော်ကိုချက်ကတဘောတူဒီကိုချက်တဘောတူအတိုင်းပေါ့။အဲဒီကနေတော့အရင်ကအင်စတီကျူမှာလဲစနေပြီလေတခါ။အဲဒါဒီ NCA လာကြောင်းတက်လိုက်ဘောဒါမဲ့လက်မထုတ်ခွင့်ရှိဘူးရဲ့တော့။
အခုဒီပြန်ပြလာတော့ဒီပဲကြတော့လက်မထုတ်ခုပြုလို့ဆိုတော့ကျွန်တော်ဒီလာကြောင်းလိုက်မလို့အစီဝဲလို့ဆိုပါတယ်ဒီအစီဝဲမှာမကြခင်ကျင်းပါတော့မယ်23ရာစုပြင်လုံးညီလာခံတက်ရောက်နိုင်ရတဲ့အစိုးရညဉ့်ဉိုင်းကော်မရှင်နဲ့ညှိနှိုင်းဆွေးနွေးထားတဲ့ဂတိကဝတ်လက်မထုတ်ဖို့ကိစ္စကိုလည်းဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ဒါမှလည်းညီလာခံကိုတက်ရောက်ဖို့မြန်မာအစိုးရဘက်ကတရားဝင်ဖိတ်
Nilagamatangi, NCA, Pia Sajoma, Mompi, the Padiga, Winya Lema, Yetopi, Nilagan, Tayapo, Mompine, Soya, Puega, Menega, Taiton like Pare, Molamianga, Gine, Soya, Pue, Yuma, Mompi, the Padita, Wishiturina, Tresongima, Taiton, Alo, Pine, the Baba, Pawinjine, the Yanzata, Tinga, we need Doctor Minji, wing up your way. ရန်ကုန်တိုင်းမင်္ဂလာတောင်ကျွန်းမြို့နယ်မှာပြီးခဲ့တဲ့မေလ9ရက်နေ့ညကဖြစ်ပွားခဲ့တဲ့ရုံးရင်းဆန်ခါမှုမှာအမျိုးဘာသာသာသနာစောင့်ရှောက်ရေးအဖွဲ့အနေနဲ့တစုံတရာပါဝင်ပတ်သက်ခြင်းအလင်းမရှိဘူးလို့မဘာသာဘဟုဦးဆောင်ဆရာတော်တွေကမိန့်ကြားလိုက်ပါတယ်ခင်ဗျာအင်းစိန်မြို့နယ်ရွာမပရိယတိစာတင်တိုင်းမှာမနေ့ကဒရင်သာရှင်းလင်းပွဲတစ်ခုကျင်းပခဲ့ပါတယ်မဘာသာဦးဆောင်ဆ
lu main jah barat, kena. Aku di Indonesia sini buat cepat je ni, jangan ni. Mingguan tahun ni macam tu ada pesawat. Maaf ada aku ni, di lembut ibu, laut lembut ibu. Tapi menu, kecuk tinggal ni buku di kuliah apa? Maaf ada sudah sesuai. Ada juga, lupa ada sudah buku ni ada. Maaf ada mahu baca dulu, cuk jauh ni dah buku. Maaf ada baru sesuai ada. Tapi kau yang punya aku. จะมีในการชี้แจงของลูกสาวเนี่ยผมอยู่ในนี้ด้วยจังหวะเดียวมันจะได้ยังไงถ้าเกิดเราอยู่ในการอาราบีซาตินเจ้าหนุ่ยไปเขียบีอยู่แต่เด็กพิการเด็กสามมาเลยมาบ้าตาโกเบสสุดสวยเบี้ยวสุดแก่จ้าเดี๋ยวเสียรัวไม่มาเลยอุตส่าห์เสียรัวจะบาปีเดียเชียนตัวบ้ากาเลยแต่ตอนนั้นจะโดนยาพิบอะไรเตรียมมีดีอะไรก็มาบ้าตาพ่อเอซิโกไม่มีไม่มีไม่สุดสวยยี่ตานี่ได้รู้สีบีมาบ้าตาเอพงเอโกจะเสียนสิเดี๋ยวไม่มาเลยครับเนี่ย บ้าบ้าได้ปุ่ยตัวละก็โหดบ้าได้ปุ่ยตัวละก็ทุกคู่ที่สุดละก็โหดบ้าได้ก็ตอนนั้นเราบ้าบ้าได้ปุ่ยยูนาวันลูดาฮะจะอุดยาวโมบ่ไอ้ที่กันนี่ที่ลูกเนี่ยท้องนี่เนี่ยตัวนี่เนี่ยแล้วเนี่ยก็มันกันกันมันต้องได้เดี๋ยวนี้มีอะไรจะพิบัติได้เจ้าน้องข้ามาที่กิจสามยูดีกูต้องเปลี่ยนยูตัวเมลูเชียนตัวบ้ากันไม่จ้าเก็บอะไรไม่เชื่อจริงหรอกนี่มาปีกันเนี่ยจ้ะ รู้จักจุกการ์เดนสิ่งเหล่าที่ส่งเนื้อลูกการ์เดนตระหนักกันไม่ก็พบเจอหลายปีที่เช่นนี้ก็รู้ลูกมีอาสุกามีมันในงานงานพิเศษลูกเยอะมากเลยจินนารีอาอินาเยกูต่อยาเลยจ้วยยิ่งปังขยันรันเนี่ยจูนี่เรียนรู้เลยแต่ไม่พบเจอมาเลยที่มีจุดเลยก็คือตีดีลีเนี่ยยี่ตัวเป็นยาปีอินาเยต่อยาเรียนรู้สบายเลยลูกเดียวเต็มลูกพิจารณาสั่งเนื้อยาวนาจับปี จินนารีก็มีเจ้าหน้าที่เอาไปยินทำมาหมดเสียงจ้าจินเนี่ยลูกเปลี่ยนย้ายขยันเลยลูกแต่แลนด์ติกสักข้ามาจะมีจ้าทิ้งทิ้งขังเงียบเลยแต่เสียชีวิตอยู่ตรงกับเดียวกับเปลี่ยนไปเองตรงกับเดียวกับกุญแจลูกมาลิชก็ยืนงอกันลันทับีช้าสุดเอาอาชาหนึ่งอันนี้ก็ทิ้งตัวเราไม่กุญแจบุลูเลยวิบมาเองสิงคโปร์เชื่อใจปูมาสว่างเองก็มีเนี่ยที่ต่างกันเอเชียสันสว่างเองก็มีนักคู่ปองบียินันทว่ากุญแจสีดีกู ยามานั่งมาพิมพ์อยู่ยองจ้าวจูบันนี่เจ้าไรเดอร์สเตรนท์ท่านก็สั่งมาเรื่องมันนี่ก็จิตอะไรไปเลยขมิ้นเอริกกอมรีนักคู่เพศทูรองเกเรปูมาเอเนจีเอเชียสันกอมรีก้าอเมริกันดอลลาร์โคเซนนักต่างกงจ้าเรยินนันตัวรองการพ่วงเวกูมีลาชาวเอ็นนี่ก็ตีลวามาเจ็บบาดเก็บีหลังซาซีกูบามีกาโกดังคันตัวรองท่านไหนเนี่ยลูกสวาร์คขมิ้น ที่กรมดินเนี่ยเลชิมาลาวซาซีตัวเราเนี่ยลงงานแต่ตะโกนลูกไก่ในรับพี่เป็นแม่เลยยามาพี่ด้วยลาวซาซีเลลี่เลกาพี่อันชียองชาวกุ้งไลเซนชาวทารอเมลุสูบาร์เลยยามาพี่มาลาวซาซีต้องจอมูแต่คงดูตัวเดนเนบียามาสุยากาในงานยาอินิยงนามูอุบลิโกและตลอดเปลี่ยนเส้นพี่อาทันพี่จิงมาอกูตเรนปอทัวร์ลาดพี่จ้องไรซ์อาสเตรมาพอพี่อาทาวาร์คมิ้น เมื่อกุริยาดงจิวซีเซียเมื่อมันทาราเทปูบีเนียนยันสันละตัวเจ้าหนี้เรื่องลูกจังกุริยากาโกยวินจิกาเมนิกาพิจารณาไปเนี่ยเมื่อกุริยากาปีเกเรตันิงยูนีมาดงจิวสันตัดจิลูจ้าโกจิตเต็งชุกชาปีมิวเคลียร์เนี่ยจะเชื่อมเป็นดงจิวสันตัดจิลูจ้ามันน้ำยาอีกสั่งไล่พู
ကလတ်သမဂ္ဂလုံခြုံရေးကောင်စီကတိုက်တွန်းပြီးတဲ့နောက်အဲ့ဒီလိုပြောကြလိုက်တာပါမြောက်ကိုရီးယားကဒုံယူဆန်တဲ့လူတာကိုတောင်ကိုရီးယားမှာဖြန့်ချထားတဲ့အမေရိကန်တပ်ဒုံခွင်းလုံးစနစ်ကထောက်လှမ်းသိရှိတာလို့လဲကာကွယ်ရေးဝန်ကြီးဟမင်းကူးကပါလီမန်မှာပြောပါတယ်အမေရိကန်ကရန်လိုရာကိုကန့်ကွက်တဲ့အနေနဲ့ဥပဒေနဲ့ညီဒုံယူဆန်တဲ့တာလို့မြောက်ကိုရီးယားကပြောပါတယ်အမေရိကန်သမ္မတဒေါ်နယ
Sagi, Kisla Jack Tune, Botfuniga Twisongzima, Taitan Tolai, the Rendu Gubioja Gemuna Patabi, American Party Nialuma Pawene, Madriga, PRP Nijasim Habe, American Atelodo Tolai Comdigale, Impurogo, Eddie Twisong Wama, Pioja Gare, Achelle, Biason, Biu, Duncan Tajo, Maniga Trinia, Kamia. Eddie Twisong Wama, IS called Muslim Soya, Jumpe, Pone Patabi. Mahamay Nangan the Kutanga Yashi Tare, the Rain Chalegu, Tamra Tramka, Topo, Pioja Gedelu, Subare, Eddie Mahamay Nangaha, Israelanga Pidelu, the New York Times, the Rinaga Piovare Kamia, Dio Soyaga, Yinjan Dida Manitaine, Muslim Rue, DNA, Muyo Bizarbegu, Yaju Suzamu, Susan Nibar Kamia, Eddie Lungandre, American Dollar Koda Niva Tamosi, the Pisidugu, Wayuma Pipi, Pisidia Dassin Pideka, The Nego, Luther Tangane, DNA go, Yayu Suzon, I Melu, Subare. Eddie Yinjama Nere, Uyghur Muslim Rego, Dio Soyaga, Quetwayan, a Jampe, Jovan Dure Epi, Tinchopo, Jodanira, Chepare. D. Daughter Mabe, Jamni Diayon de Kuga, Durunangama, Doka de Epi, Yoshi Nitaine, Ida Lumutiago, Mademu Dre, Menega, Tauna, Saturne, a bit Bira Parekamia. Eddie Ida Lumuga. Jamni ma takdo la tene de, dio jangdu na ugo, menika madenjenge jang winkamare. Agulo doka de pi layon nitang du riga, piumu, julungere dwe, jamni nangama, doka de lakan yesanya, weba moody, pumu chielang lanibare kamia. Di daughter mabe, Australia luemu jijae wenji, pida datanga, doka de rene patebi, pumu tinjare ubri sikan dwe topiamu, menika taito, chotalepare. Australia Nangango Yoshi Laget and Nangan Java Riha, Turo Mula Nangango Pian Letoyawin, a pet Annie Shirelu, a John Biabi, Nangaye Kologuin, Shoutra Gajara, Chipare, Dime A Lutichoha, Australia Manitangu Yabino, Turo Mula Zadi Nangango Pianle, Toyotari, Shire Dre, Tidi Yaga, Ye Ubebo, Duga Piovare, Australia Nangaye Kologuin, Pigere, Iran Lumio Choyoha, Turo Zadi Iran Nangango, Leba Pian Dwagere Dwe, Australia Luemu Jijae Wunjiga, a ye you nintobo, a main tokevare. Daimele, a Yuganwea Matiayonga, Iran Lumiorego, Australia Masale, Nitango, Pigere Dwe, Ubri Rego, Pianle Dinjapo, Lobilo, Wunjiga, Pioja Gera, Chipare Kamia. Pijinga Lare, the Rentabogo, Sapi Timbabiazi, Dio Soyaga, a Muta Taulaya Ubri Django, Inganiga Topiangayama, Yirun Diba Poesidre. သူတို့တန်လျာရှိသူတွေကိုစောင့်ကြည့်ခွင့်ဝင်ရောက်စီးနှင်းရှာဖွေခွင့်နဲ့လိုအပ်ပစ္စည်းသိမ်းဆည်းခွင့်တွေပါဝင်ပါတယ်အခုထုတ်ပြန်တဲ့မူအကြောင်းကိုပြည်သူတွေအနေနဲ့ကျွန်လဆက်လျက်နေတဲ့အထိဝေဖန်အကြံပြုခွင့်ပေးထားပါတယ်ခင်ဗျာနိုင်ငံတော်လုံးကြုံရေးအတွက်ထောက်လိုင်းလုပ်ငန်းတွေကိုပြည်တွင်းပြည်ပလှုပ်ဆောင်ဖို့လိုကြောင်းလဲအဲ့ဒီဥပဒေကြမ်းမှာဖော်ပြထားတယ်လို့ဆိုပါတယ်
Maniga Pianle Yoting like Barakamia. Nangaro Longo Yene, Dowen Midazu go Tikai Sobi, Facebook Martin Tare, Sa Apoye, Tia Tongzego, Piocha, Pepia Bibu, Tain Suyaga, Bigger Bama Tonsu Gavare. Malaina ye, Tainangama, Facebook go Pay Medu, three bigger bare. Time a Facebook Comediga, Tain Suya Nine, Tia Wintiayo, a mango, Bibu Mesuye, a ye you bamelo, Pioja Gabino. Mimido Bubon Sawyan Niva Yilu, Tainanga, Atan Luene, Satoye, a poet, Chike, Takonga, the Renaudu, Maniga, Piovare, Kamia. A good change, Facebook, Gomenigo, Diayo, Ameza, Dose, Legu, Bebo, Gabi Vilule, Duga, Piovare. Di Dodemabe, La O Diayonga, Facebook Gane, Asua Bo Weba Yeta Gedu To Ugo, Nishi Townandri Chama Lajau, FIDH Lu Duga Kore. Nangaga Lu Koye Apojoga, Inga Lima, Topia, Jojavare, Kamia. Ludwiha, Tainangama, a low toyo, loca in Yazin, and twin,
Agulu Viva Yita Gera Pichoni, Bangoka, Lao Tayonshi Male Sana Pjagejao, Suaga Piovare, Turugu, Tainanga, Lao Nangapian Lajima, Manika Pazika Bino, the Nijo Jama, Amuta na Ugo Tauna Ninasene Sashini Chamakabi, Amuta meet the Uguro, Sanani Chamakelu, Tiavare Kamya. RFA Burmese season is selected in the Okay, Maso, you could be a maga, you can't be a jambay commission, Japia, Sinkansa, Jono. Okay, Kamia, you can't be in a jambay commission, Kuzale Apoya. You can't be in a dinya, Ijamuna, Pombu to the counter for you, who comedy win in it. Nibiroma dear by two song about it. That is sooner when my power in it. You can't be in a jambay commission, a poor win, Ue Lingo. General RFA didn't know good job to go Saturday, Mimi and Tabare. အငယ်ဦးလင်းခင်ဗျာရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်အဖွဲ့လို့ပေါ်လိနေပြီးတော့ကအစိုးရအဖွဲ့ကတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့တယ်လို့သိရလို့ပါအဲ့ဒါရခိုင်ပြည်နယ်ရေးအတွက်ဘာတွေများအဆွေးနွေးပြခဲ့ကြတယ်လဲသိပြသေးဗျဝင်းကြီးအဖွဲ့တွေနဲ့မနေ့မှတွေ့ပါတယ်ခင်ဗျာကျွန်တော်တို့အတိုင်းမင်းကဝင်းကြီးရောက်ပါလဲကျွန်တော်တို့ညနေ၄နာရီခွဲလောက်မှတွေ့အဲဒါမှတော
ဒီကော်မရှင် ရဲ့ တော်စုံအစီအကံစာအတွက်က အခု လောက် ဆိုလို့ရှင် အစင်းသေး ဖြစ် ပြီလို့ ပြောနိုင်မလား ဘယ်လို များ ပြောနိုင်မလဲ ကျွန်တော်တို့ လမ်းဖွင့်ထားတော့မှာ နောက်ဆုံးနေ့အထိ ကျွန်တော်တို့ အကြံဉာဏ်တွေကို တောင်းခံနေဦးမှာပါ ဘယ်လိုပဲ ဖြစ်ဖြစ် ကျွန်တော်တို့ ရခိုင်ပြည် တို့တဲ့ဖွံ့ဖြိုးရေးအတွက် တစ်ဖက်လူအဖွဲ့အစည်းတွေ သဟာဇာတာ ဖြစ် ပြီးတော့ တင်ငင်အေးချမ်းရေးအတွက်ကို ဘယ်လို အကြံကောင်း ညာကောင်း ပေးပေး ကျွန်တော်တို့က နားထောင်နေ ပြီးတော့မှ အပိဓာ ဟိုအကြံပြုချက်အစင်းခါစားဟိုပုဂ္ဂလကိုလောက်မှကျွန်တော်တင်ပါမှာဘူဒီတော်မောင်တော်ဒေတာမှာဖြစ်ခဲ့တဲ့အထီးကရုံးပေါ့လေအကြံဖက်အဖွဲ့အစည်းတွေရဲ့ဟိုရဲရဲကင်းကိုတိုက်ခိုက်ခဲ့ရတာနေစပြီးတော့ဖြစ်ခဲ့တယ်ပေါ့လေအကြံဖက်အဖွဲ့အစည်းတွေနောက်ထပ်ဒီနယ်မြေမှာရှင်းလင်းသွားဖို့အတွက်ကိုအစိုးရဘက်ကရောဗာဒီများလှုပ်ဆောင်မယ်လို့ပြောသွားတာမျိုးရှိပါသေးတယ်ဗျဒီတက်မတော်
jam mana tak kah tuir de, kah tu dia ajaing tuir jam pot no, hari malam ni ni tempiara arah cie, u ni mi seni u kesini u tamron ni nega ya sami tu no, longjong ini u pidei ani tamu ini kah de, tamron ini arah tanah jomba tak soi taru me pot no, lu alu cie dah tu awun ya kunyi bi me pot no, nampi dia kah di tempong tamu arah cie. Alah alah di sini di dia cepat kadar uya si cara itu dia encer di bari ya apa no, tu dalam biraru baru luri uang tuh siung daru baru surari ya sini di dia po, kalau amian dari cara biraru, tau macam ya leong kau itu dia tau yang cara mesti dia jauh lebih jauh jauh. Luai muzik jadi ni biru yang uzi sana wangi, udang sini le pama po, tu awal belum yang sini biar orang mesti bari lepas. Tapi lu pior le di u jangan lu lengan lah. Sih itu sih yang mungkin sari itu belum lama ni balik, belum sahaja ni balik supaya kita jadi lebih poli. Ero awalnya alu dia le, sebab bawa orang lo FM radio ni lebih do. Pada zakat tomio ni di sini ni supaya cawan ni balik ni bawa ni apa no? Ero ujung bumi ni jenar kita ofian ni ada terus lebih do. Jadi bos sahaja alam kau kau yang kau yang ni utai main lebih do. Cangkang yang kau ni dua le jenar uya juni balik supaya dia mas. Ayah uli ni aku lu tiga bila jisun ni ada mana? Itu sama le. ก็จะดูเยอะสักตัวมีมันจะบ้าแต่สันนี่กูจะนั่งรู้ท่านเองอะมีมาลูกตัวมาดีเนี่ยปัตตาบิดเลยสั่งเลยจริงเดียวมาหมดละครับเนี่ยโอ้บาร์เรตมาลูกมาเรียมีอะไรลูกลูกกันนี่จ้าเลยท่านเองตั้งไม่งาบราบสั่งยงตั้งสั่งยงเนี่ยสั่งเลยลุงงั้นกูนี่กูเนี่ยมาปัญญาตั้งวิสุริกาดีละสติยานิกานี่สั่งเลยนี่ที่เลี้ยจ้าตายสิสิบาลูกขึ้นมาสุยที่จ้างกูท่านเองสั่งยามีมาปัญญาทุกพ่อเอก Sini, uang mewah tu, RFA terindah, mahu ima tunga setengah minyak tamat. Okay.
ဒီထိုင်းနိုင်ငံအတွင်းရပေါ့နော်ဒီမြန်မာအလုပ်သမားတွေအများစုအလုပ်လုပ်ကိုင်နေကြတဲ့စက်ရုံတွေဦးဒီတန်ယုံတာဝန်ရှိသူတွေအားဦးစစ်ဆေးမှုတွေဒီရပိုင်းလုပ်နေတယ်ဆိုပြီးတော့ဦးကြားလို့ပါဘလို့အခြေအနေတွေများရှိနေလဲလို့အရှင်လုပ်သမားတွေကဒုံတန်းလေးတန်းဒီပါဖြစ်နေတယ်အရင်ကတော့အလုပ်သမားရရှိအရောက်ထိုင်နေဘူးတော့လုပ်သမားရရှိငါရောက်ဖြစ်လာတဲ့ခါကျတော့ထိုင်းနိုင်ငံရဲ့ချင်းမိုင်နော
ตอนนี้เนี่ยตอนนี้เตยุนี่มาวันจีเลยตลอดมาเรื่อยมาเองเนี่ยยี่ไทยตลอดมาลูกเชนเสร็จสามมุขเขียนยี่ตอนนี้เนี่ยไล่จีบีโดตอนนี้ไล่ส่งนักศึกษาละแล้วแม่นักท่องเที่ยวคนนี้จองละมาตลอดมาด้วยเนี่ยขามาท่านนั้นก็บอกดูเนี่ยเอ็มโอยูตัวใดกูจะต้องเจอมาพิจารณาว่ากูจะการทำอะไรเลยน่าเลยมุ่งเชี่ยวลูกเชนลูกมาลูกยศสุนีรัลย์ป้าบาลที่ลูกยังนิวไล่เสร็จสิ่งเดียวขามอยู่มาปลุกไปเนี่ยตัวใหญ่เนี่ยท่านยาสิกเลยเส
quincin to Bulus or Miabare. A lotion negale, a yin nonga matidira, a yin nonga, the alo tamapo, masasai, jera de ule, and the Mianare on Sindan and Gavade. To do the alo de mari, the ni taini male, tamadan shine ni ni no ni o, no ekan niga, ina sabol, dario general sabido, so Nancy Chivara, dino sisira kamale, through a lotion nikura, madano kobio dovare. အဲ့လိုမျိုးဆက်စေးတဲ့အခါမျိုးမှာဒီနေထိုင်နေပတ်သက်ပြီးတော့ဒါအလုပ်သမားတွေအခက်အခဲရှိနေတာမျိုးဒီလုံခြုံရေးပိုင်းနဲ့ပတ်သက်ပြီးတော့ဘောနော်တွေးရင်ကြအနေရှိရဲ့စက်ရုံနေထားတွေဒီလိုမျိုးတွေရောဟိုတွေးရတာများရှိလားဆရာအနေစုတော့တွေ့ပါတယ်ခင်ဗျဒါပေမဲ့ကျွန်တော်လည်းအဲ့ဒါကိုပြောခဲ့ပါတယ်ဥမာကျတော့အလုပ်သမားတွေဟာနောက်ပိုင်းမှာဒီအမူအရာတို့ဟာပတ်ကန်စာခုံးဆိုတဲ့အလုပ
ที่เราเซลล์นี้ก็เราได้ยินน้องก็มาตีดีละยินน้องก็ไม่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 ตีดีละยินน้
ပြီးတော့ဘာတွေဆက်လုပ်သွားဖို့ရှိမလဲဆရာကျွန်တော်တို့တွားတဲ့လေးရခီးမှာဟိုအလုပ်သမားအရာရှိကိုယ်တိုင်ကနေချင်းနေချင်းပြီးကျွန်တော်တို့ဒီပတ်တန်းနေတွေ့ရှိချက်တွေကိုအလုပ်သမားတိုင်းအရာရှိရုံကိုဒါလေးဆက်သွားပါတယ်အလုပ်သမားတိုင်းအရာရှိဒီဦးမောင်းခွန်နေတဲ့ချင်းကျွန်တော်တို့မြန်မာနိုင်ငံအလုပ်သမားဝန်ကြီးဌာနကိုဆက်လက်တင်ပို့မယ်လို့ကျွန်တော်ဒီပါတယ်မဝင်မှာထုံးကစက်တယ်မြင်ရကြလားက
ဒီနေ့နာရီရနဲ့ပတ်သက်တဲ့တင်ပြချက်ကိုဆက်ရအောင်နော်ဟုတ်ကဲ့ပါရှင်ပြည်သူညီညာရေးဆွေးနွေးမှုပူးတွဲကော်မတီ UPDJCSCA မြန်မာနိုင်ငံမှာလက်ရှိပြဌာန်းထားတဲ့2018ဖွဲ့စည်းပုံကိုရည်ညွှန်းသလားနောက်ထပ်ပေါ်ပေါက်လာမဲ့ဖွဲ့စည်းပုံအတွက်ကိုရည်ညွှန်းသလားဆိုတာတွေးခါဖြစ်နေကြပါတယ်ဒါနဲ့ပတ်သက်လို့ရှန်တိုင်းရနာများဒီမိုကရေစီအဖွဲ့ချုပ်အက်စ်အန်အယ်ဒီပါတီအထွေထွေအတွင်းမှဦးဆိုင်ညွှန်လွင်ကဒီနေ့နဲ့တိုင်းဒေသကြီးရဲ့ဖွဲ့စည်းပုံခြေကားဥပဒေရေးဆွဲတဲ့အခါမှာပြည်သူခြေကားဥပဒေစတင်ခြင်
ပါတဲ့အတွက်ဒီနေ့ဒီပြည်တော်စုခြေခံဥပဒေဆိုတာကလက်ထောက်ရှိကိုယူရမလားဒါမှမဟုတ်အသိကိုယူရမလားဆိုမရှင်းလင်းသေးဘူးအဲ့ဒါကြောင့်ဒီဟာကဘယ်လိုပဲခွင့်ပြုခွင့်ပြုလက်တွေ့မှာဘာမှလုပ်လို့မရသေးဘူးတခါမျိုးသားပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကလည်း တကယ်တော့အန်စီအပြည့်အစားကြောင့်မှလက်မမထိုးရင် 22 ရာစုပင်လုံကြီးလာကဆွေးနွေးပွဲတွေတက်ခွင့်မရှိဘူးတက်ခွင့်ပြုမယ်ဆိုရင်တော့အထူးပိတ်ကြတာတဲ့ဧည့်သည်အနေနဲ့ပဲတက်ရမယ်ဆိုတဲ့အကန့်အသတ်တွေကြောင့်အခုလာမဲ့ဆွေးနွေးပွဲတွေမှာလက်နက်ကင်တိုင်းရင်းသားအဖွဲ့တွေစုံစုံညီညီတက်ကြမှာလားဆိုတာဘယ်သူကမှတိတိကျကျမပြောနိုင်သေးတဲ့အနေအထားမှာတွေ့ရပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အနေနဲ့အစိုးရထိပ်ပို
lemma tujaba, lu tidonagale, Dianare due, a dreamer yonji lacambo calarello, we went topia the receiver. Dime monjite padine, Granny KNPB Puerolo, UNFC Nino dot Diana Lumia Federal Consi Apoeniga, Don Sazoji tidonit at I, and see Sajogo, lemma tovi, sooner worried the men, lu tijala niba, bigger than Yapanima, Piosu Gajabare. Dilu Pioda Mele, the Rupori down Sudare. ချက်ရှစ်ချက်ကိုစစ်တပ်ဘက်ကသဘောမတူနိုင်သေးတဲ့အတွက်မေလ၂၄ရက်နေ့မှာပြုလုပ်မဲ့အစည်းအဝေးအမိလက်မှတ်ထိုးဖို့အချိန်မမီတော့သလိုဆွေးနွေးဝတ်တက်ဖို့အခက်အခဲတွေရှိနေသေးတာတွေ့ရတယ်လို့လေ့လာသူတွေကပြောကြပါတယ်။ နှစ်ဖက်လိုက်နာမယ်အပြည့်ရရေးဆိုင်ရာစီကံတပ်ပိုင်းဆိုင်ရာကျင့်ဝတ်နဲ့စောင့်ကြည့်ရေးလမ်းညွှန်တို့ကိုကြိုတင်သဘောတူညီချက်ရယူဖို့၄ပါဝင်တဲ့နေသူတွေပါဝင်တဲ့အပြည့်ရပူရဲစောင့်ကြည့်ရေးကော်မတီအပြင်နိုင်ငံတကာအစိုးရကုလသမဂ္ဂတွေပါတဲ့ကြီးကြပ်စောင့်ကြည့်ရေးအဖွဲ့ဖွဲ့စည်းသွားဖို့၅နိုင်ငံရေးဆွေးနွေးပွဲတွေကိုသုံးဝက်ဆိုင်အခြေခံပေါ်ကနေပါဝင်တဲ့ပါဝင်ထိ
ရင်ဒေသခံလူထုနဲ့တိုင်းရင်းသားလက်နက်ကိုင်တွေကိုပါဆွေးနွေးသဘောတူဖို့၈ NCA နဲ့နောက်ဆက်တွဲသဘောတူညီချက်တွေလိုက်နာရမယ့်စီကံချက်တွေပြည်လည်မှုမရှိရင်နိုင်ငံတကာကနှစ်ဖက်သဘောတူညီတဲ့တရားသူကြီးတွေဥပဒေပညာရှင်တွေနဲ့တရားစီရင်ခုံရုံးဖွဲ့ပြီးလွတ်လပ်စွာတရားစီရင်ဝင်ပြုဖို့ဖြစ်ပါတယ်။မေလ24ရက်နေ့မှာကျင်းပမယ့်ဆွေးနွေးပွဲမတိုင်ခင်စစ်တပ်ဘက်ကအဲ့ဒီအချက်၈ချက်ကိုသဘောမတူသေးရင်လက်တော်မှာအစီအစာချုပ်ကိုလက်မှတ်ထိုးတာပြီးနောက်ပိုင်းမှာဆက်ဆွေးနွေးဖို့ငြိမ်းချမ်းရေးကော်မရှင်ဥက္ကဋ္ဌဒေါက်တာတင်မျိုးဝင်းကတိုင်းရင်းသားအဖွဲ့တွေကိုနားချတယ်လို့သိရပါတယ်။ဒီလိုပြောဆိုထားသလားဆိုတာဒေါက်တာတင်မျိုးဝင်းကိုဆက်သွယ်မေးမြန်းအတည်ပြုဖို့ကြိုးစားပေမဲ့အဆင်မပြေခဲ့ပါဘူး။ဒါကြောင့်လူဆုံမှုမတည်ကြသေးတဲ့ဒုတိယကြော့ဆွေးနွေးပွဲမတိုင်ခင်မှာတိုင်းရင်းသားတွေသဘောကျနိုင်လောက်တဲ့တိုင်းနယ်ပြည်နယ်တွေကိုဖွဲ့စည်းပုံအခြေခံဥပဒေရေးခွင့်ပြုဖို့ UPDJC ကသဘောတူတယ်ဆိုတဲ့အကြောင်းထွက်ပေါ်လာတာလို့သုံးသပ်ကြပါတယ်။ဒါနဲ့ပတ်သက်လို့ ANP ပါတီခေါင်းဆောင်ဒေါက်တာအေးမောင်ကတိုင်းနယ်ပြည်နယ်တွေကိုဖွဲ့စည်းပုံရေးခွင့်ပြုရဆိုတာကတော့ဖြင့်ဒီလာမယ့်ညီလာခံကိုနည်းနည်းလေးပိုအာယုံစူးစိတ်နိုင်အောင်အဲ့ဒီအတုံးလုံးလေးကိုစပြီးသဘောတူရလို့ထင်တယ်။ SNLD ပါတီအထွေထွေအတွင်းမှုဦးဆိုင်ညွန့်လွင်ကလည်းဒါလက်ပတ်လောက်အောင်ဖြစ်နိုင်သေးဘူး။အောက်မှာတုံးထားသူထောင်နေကြလို့ဘာမှချရည်နဲ့လေ။လေးစားတိုက်ကိုအရင်ဆောက်လိုက်တာပဲ။ဘလိုပဲဖြစ်ဖြစ် NCA စာချုပ်ကိုလက်မှတ်ထိုးမယ်လို့ဆန္ဒရှိနေတဲ့တိုင်းရင်းသားအဖွဲ့တွေကသူတို့အဆိုပြုလာတဲ့အချက်၈ချက်နဲ့ပတ်သက်လို့သဘောတူညီမှုမရသေးသလို NCA စာချုပ်ကိုမစင်စားတော့ဘဲနိုင်ငံရေးဆွေးနွေးပွဲတွေပြုလုပ်နိုင်မယ့်လမ်းကိုရွေးမယ်လို့ကြေညာထားတဲ့မြောက်ပိုင်းတိုင်းရင်းသားအဖွဲ့တွေရဲ့အခြေအနေကလည်းရှိနေပါပဲ။ဒါကြောင့်တိုင်းနယ်ပြည်နယ်တွေမှာကိုယ်ပိုင်ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲခွင့်ပြုမယ်ဆိုတဲ့ကိစ္စဟာ၂၁ရာစုပင်လုံညီလာခံဒုတိယအကြော့စည်းဝေးကျင်းပဖို့ပြင်ဆင်နေတဲ့ဒီကာလအတွင်းနိုင်ငံရေးမြင့်ဆွယ်မှုတစ်ခုသာဖြစ်တယ်လို့တိုင်းရင်းသားကောင်းဆောင်တွေကတန်တရားရှိနေကြတာတွေ့ရပါတယ်ခင်ဗျာ RFA ဝင်းတို့ဒါကွန်နရင်ကျော်စူးစီးတင်ပြခဲ့တာပါရှင်ကဲမဲ့ရေအခုတော့အလုံသမားအရေးဖက်ဆက်ရအောင်ပါနော်ဟုတ်ကဲ့ပါအစိုးရတင်လက်ထက်မှာအခြေခံအလုံသမားတွေအတွက်အနည်းဆုံးလောက်ခလာစာ9600အပါအဝင်
ဒီချောင်းကိုဆက်ပြီးတင်ပြမှာပါရှင်မြန်မာနိုင်ငံရဲ့လက်ရှိကုန်စည်နှုန်းချေနေကြလုဒ္ဓမာရိအနေနဲ့စာဝင်းနေရဲ့ခဲခဲတွေတနေ့တခြားပေါ်ပြီးကြုံရတာတွေကြောင့်ပြည်သူ့ရွေးချယ်တဲ့ဆွေရတဲ့လက်ထက်မှာအခြေခံလုဒ္ဓမာရိရဲ့လုခလာစာကိုလုတ်ချိန်ရှင်းနိုင်အနေဆုံးလာစာ၅ရောက်၆ရာတက်မှတ်ပေးဖို့မြန်မာနိုင်ငံလုံးဆိုင်ရာလုဒ္ဓမာတမကမြာကွန်ရက်နဲ့ဝီဂျန်နရေးရှင်းနက
ลูกมาเรียสาวนี่มาลงลาวกูบ่เนาะต้องเอาชาวทุกอย่างมีเดียเต็มลงเนี่ยว่าบ้านเขาสูญจระดีนี่ดีสาวสูญนี่จะพิบาร์เลยงานเราชาวสัวเลยนั่นเขาทะเลเนี่ยเดี๋ยวลูกมาเรียไปกับสาวสูญจระดีนู่นน่ะพิบาร์เลยเดี๋ยวลูกเชนี่ไปกับเลยมาปีนังลาสัวเลยที่มาเลยปีนี่แค่นี้ลงงานเราชาวนี่เนี่ยปีละหมื่นเนี่ยต้องเอาชาวบ้านแค่นี้สายนี่บ่เนาะเยี่ยมันยิ่งลูกลูกเดือดสู้ทราบที่มาเนาะแค่นี้เขาเรียนเนี่ยปีจระ ตอนนี้ทำมาของเรื่องปีจานี่เนี่ยที่การลูกค้าเราเนี่ยตอนนั้นก็จะหาตัวจะมีเรื่องอะไรชีวิตไหมวันนี้มาเราดูเราเว็บที่บ้านเลยแต่ชีมาที่การลูกตมาตัวเย็นนิ่งส่งล่าสาหัสต้องเอาเช่าอย่างที่บ้านเลยสุยากาที่การเนี่ยท้าวสังกุลเนี่ยสับเทมบาลากาลูกตมาตัวเสียที่การล่าสาวต้องเอาเช่าอย่างทำแบบนี้เอาไป ลงเงินเสียจะช่วยเสียงไปเต็งนารีลงลาจาร์เอพีจะช่วยเลยลงตาเอาช่อชาราเรลูกเขยจาร์เอด้วยคู่ที่ต้องสมุจ้าลงตมารีทับยอดที่ไงนี่นามาโกส่วนยังกูเป็นมือเลยสีลานีบาร์เอลงตมาเย่สาวยาเป็นนี่เลยชิสเซชิมิวเซจ้าหน้ามีอภัยกามันมาอัว ลูกตมาเกิดสู่เรื่องนี้ก็งานต้องเช่าอย่างเก่าหนึ่งเด็กเด็กปุ่งตระหนี่ว่ามาหนึ่งเลยลูกตมาเจ้าเด่นเนี่ยต้องเช่าอย่างเก่ามาจะช่วยเสียงนี่ก็ตีเลยตีดีรอจะเช่าตีท่าเลยว่าเช่าบ้านสิ่งกูขี้สิ่งกูสุรามิวรีเตียนดีรอชุกเลยนับรอที่ต้องเช่าอย่างบ่มามูดีดีรอเช่นบูเจ้าตัดเบี้ยมาชิดแต่จะจำรู้เช่นบูมาขายนอเรียจะตั้งนานสิ่งละเลย อันนี้ข้าจะรอลูกมาเรียปางเช็คเช็คที่ลาดเลยสุดรอต้องเช่าอย่างรอยาเลยเช่นบูจีเนี่ยปองอยู่รอไม่ยาวแต่เช่นบูกูนายชอบใครเนี่ยสุรามิริจะตั้งนานหรือจะลาเลยที่รู้ส่วนบุบมือเนี่ยปัตตาบีลูกมาเรียชินิอุทิยาคุลุพยาวาเลยลูกมาไปปัจจัยเนาะแต่เราชอบตั้งมาแต่ด้วยอุดีเทียร์นั่นเนี่ยจะตั้งลาไม่ว่าคู่อารามสาราเบบอุดีมาเซียนเลยเซียนเซียนเลยเซียนเนี่ยอุดีเวนีปีนี่แหละวะเนาะปีนี่เราจะเอาได้มาเปล่าที่พี่บอกเลยสุดรอ อุดีตัวลูกมาเนี่ยคุยเราลูกมาเรียนเนี่ยยันไอที่ลุงยี่จะมาปีสัตย์เขาว่าเชื่อไม่ชีวะเนาะตัวเลดี้มาเราจะเอาได้เยอะเสียเมื่อเดือนเดียวแต่วันนี้ลุงเราคุ้มด้วยกันอุดีอ่ะมันเสียมาเสียแต่นี่ท่าเสียแต่นี่ท่าเยาว์เนี่ยแกนอนรู้ว่าลูกมาเยี่ยลูกได้ด้วยเสียนายเนี่ยลุงเราได้เงินเยี่ยวต้องสูดเลยแกนี่เขาลุงมือด้วยนี่ท่าด้วยเชียงปีนายเอาปีนี้ด้วยเชียงปีนายแกนอนรู้ว่าปีเสียนยาละบ่เนาะ ยี่มันเองสมุลมุเนวิสามุลงเงินเบาโซลูกตมาตมกามยาเพื่อช่วยดูที่อุกตาอุนองงานรอและสิ่งเช่นนี้ยามยี่มันเองมากงเส้นนมยี่จะดารีลุนเอมุสีย์ยี่จะดารีเจ้าเช่นไงลูกตมารีลูกค้าลาซาโตบุลูอัดดามแม่บีเม่ที่ลูกค้าลาซาโตดารีเจ้ากงเส้นนมทัดยี่มันจะเอาทิ้งทิ้งบุลูอันนี้เรื่องลูกยี่มาเลย ตัวเราเช่าอย่างตัวนี้อันนี้ตัวเราเช่าอย่างตัวเราเราตัวมาเรียด้วยมันลงเราตัวบูดูแลตัวตัวเราตัวนี้เราไม่รู้ว่าอู้เก่งกันนั้นคู่คู่ตัวพี่สิ่งที่มันลุ่มอ่ะคู่ตัวเราเนี่ยงานเราเช่าอย่างตัวเสด็จเดินวัวอย่างเก่าไปจีเน่เนาะแล้วตัวมาเรียดเก็บเราลู่อันนี้เดี๋ยวเลี้ยวตัวเสด็จเดินวัวอย่างเก่าไปจีเน่อันนี้เสด็จเดินทุ่นลาลูกจีเน่งานเราเช่าอย่างเดินเนี่ยงานเราไหมอ่ะคู่ตัวพี่เองตัวเราก็กงสีน้องเนี่ยตัวเราลูกค้
ကျွန်တော်လိုက်လာတဲ့ကိစ္စကိုထိမ့်သိမ့်လေးဟိုတော့လူအမယ်ကျွန်တော်မြင်တာပေါ့ဟုတ်ကဲ့ဒါကတော့ဆွေရတဲ့လက်ထက်ခြေကလုတ်သမားတွေရဲ့အနေဆုံးလောက်ခလာစာကိုငါတို့၆ရာတတ်မှတ်ပေးဖို့တောင်းဆိုမှုတွေနဲ့ပတ်သက်ပြီးကြားခဲ့ရတာပါအဲ့ဒီမေလ၁ရက်နေ့ကတောင်းဆိုချက်ထဲမှာအနေဆုံးလာစာ ลุงมุผู้ลงเยอัญญาสีมังเกงพอซองเปยเยซะเดฉะตรีโกเลอะดิอะลุตมะอภเวรีกะต้องสู่แกจองตีอาบาเดရှင်ลุเนเตอาชาตันอาร์เอฟเอเยซะเลตันหลุนีบาเดแกมะติยีอะกูรอเมมะนักงานเยคลีติซุมุนงเนปะตะตะตินญาจักกูเสียเอาเนาะโอเคบาရှင်เมมะนักงานมาคลีมีพวาเซติซุมุนาวาอะชิตองอาชามาดุติยะอะเมนซุงผิดปิรออะดิอะเทกะเสียยะไกนงหาเตียมะเวนโกเวนเผ็ดจายเนติซุงวะตูรีผิดปาเดติจังโกรออาร์เอฟเอไวโลตูดอคัมมาเสร็จปิรอเปียวปะมาบาရှင်
မြန်မာနိုင်ငံအတွင်းတရားမဝင်ကုန်ဖြတ်ချမှုနဲ့မွေးစားကလေးစွန့်ပစ်မှုတွေတနည်းတခြားပုံမှန်များများလာတဲ့အတွက် AFP လိုနိုင်ငံတကာသတင်းမီဒီယာကြီးတွေကတော့သတင်းဆောင်မှအဖြစ်ဖော်ထုတ်ရေးသားလာပါတယ်။မြန်မာနိုင်ငံမှာကုန်ဝင်ဖြတ်ချတာဟာရာဇဝတ်မှုမြောက်တဲ့အတွက်ရည်ရွယ်မထားတဲ့ကုန်ဝင်ရလာတဲ့အခါမျိုးသမီးတွေဟာတရားမဝင်ရောင်းချနေတဲ့ကုန်ဝင်ဖြတ်စည်းတွေကိုတောက်တာမျိုးစနစ်တကျတင်ကြားတက်မြောက်ထားတာမဟုတ်တဲ့ရက်ွက်ကြိုရက်ွက်ကြားကအရက်လက်တွေနဲ့ဖြတ်စည်းပစ်တာမျိုးနဲ့ သူတို့ရဲ့ပြဿနာကိုဖြေရှင်းဖို့ကြိုးစားနေကြပါတယ်။အဲ့လိုကြိုးစားရကနေမရှုံနိုင်မကဲနိုင်တွေဖြစ်လာမှဆေးရုံရောက်လာတဲ့အတွက်မလိုလားအပ်ပဲအသက်ဆုံးရှုံးရတာတွေလည်းဖြစ်လာပါတော့တယ်။အဲ့လိုဝမ်းနည်းပွဲကိစ္စမျိုးတွေကိုဖြေရှင်းဖို့ကြိုးစားရမှာဖြစ်လာမှဆေးကုပေးတာမလိုချင်မဲရလာတဲ့အတွက်စွန့်ပစ်သွားတဲ့ကလေးတွေကိုကျွေးမွေးပြုစုပေးတာထက်ကိုယ်ပုံမရအောင်ကာကွယ်တာကပိုလက်တွေကျတယ
ပြည်ညာတင်ကြားခွင့်နေပါတဲ့အတွက်ဗဟုသုတမပြည့်စုံတာတွေကြောင့်မိရင်းတည်ဆုံမှုနှုန်းဟာမြို့ရမှာထက်ကျေးလက်မှာ2ဆပိုများပါတယ်။ကုလသမဂ္ဂလူဦးရေရမုံငွေအဖွဲ့ကကျေးလက်နေမြို့သမီးတွေအတွက်ကိုယ်ဝန်ဆောင်စဉ်ကျန်းမာရေးနဲ့မိသားစုစီမံကိန်းရေးဆွဲရေးကိစ္စတွေအတွက်ပြီးခဲ့တဲ့နှစ်နှစ်အတွင်းအမေရိကန်ဒေါ်လာ ဒါသမီးတွေထူးထူးဖြင့်မင်းကလေးတွေကိုလိမ်မှုဆိုင်ရာကိစ္စတွေမပြောဆိုသင့်ဘူးဆိုတဲ့အတွေးအမြင်နဲ့တလေထုံနှံနေကြောင်းအဲ့ဒီကိစ္စဆောင်ရွက်ဖို့ခက်တွေ့နေရဆဲဖြစ်တယ်လို့လည်းသိရပါတယ်။အဲ့လိုတွေးခေါ်နေကြတဲ့မိဘတွေအတွက်သကဝါဖွံ့ဖြိုးရေးတိုင်ပင်ခံလုပ်ငန်းရဲ့တင်နန်းပို့ချသူတူဖြစ်တဲ့မတ်အီဂရီဘိုကအခုလိုပြောပြကြပါတယ်တဲ့။ အစိုးရအထက်တန်းကမှာကျမတို့ကဆက်အဒူကေးရှင်းပေးမယ်ဆိုလို့ရှင်မိဘတော်တော်များများဒါကိစ္စဆက်ပါဆိုလို့ပြရပါလေ။ကျွန်တော်အပို့ရဲဆိုတာဒါဆက်အဒူကေးရှင်းပေးဖို့ပို့တာမှမဟုတ်တာပါ냐ဆိုပြီးတော့ပြောကြတယ်။အဲ့တော့โอเคဟုတ်ပြီဒီကိစ္စနဲ့လည်းထပ်ပြီးအဆွေးနွေးမယ်။ကျမတို့ဆက်အဒူကေးရှင်းမပေးဘူး။အမေကတမီးကိုမပြောပြဘူး။အဖေကတားကိုနင်းခံလမ်းမှန်နဲ့မပြောပြထားဘူး။မတုံ့တင်ထားဘူ
ไม่บาลีเย่ตาตมีอีปอเทนชุดตึงตึงหูกูบ่าเปียงมาผิดดอมเลยแม่อีกรีบูก็อาจารย์ไปบาลีแต่มารู้ว่าเปียงเลยอยู่แล้วมาแค่ไหนเจนเนี่ยที่รู้เพื่อที่คู่น้องเชียงกับรู้ว่าตรงนู้นไม่ยากหรอกอาจารย์เลยที่ไม่ดีตรงไอ้เปียงเลยแล้วแค่มาไอ้เปียงเลยมาอันเดียมาเชี่ยวไอ้เปียงเลยจะมารู้ว่าแต่ยังถือคนตาดีว่ามาปูดีกลางในตรงนี้ปุ๊บตรงนี้รู้เพื่อที่รู้เพื่อที่ไม่ได้สวยหาวซึ่งถ้าบอกอย่างยี่ปีนาดีไอ้อาจารย์ม
ตะไคร้โกกาวมาเลยตาตะมี้อ่ะปูไปแล้วมีตาปูหมดเลยเนี่ยเจียวเยตุเยล่ะเนี่ยลูกไก่เยล่ะเนี่ยเออประมาณนี้ตะแค่เนี่ยอ่ะจมารูก็ทิ้งชุบอยู่ยาเลยมาตั้วแต่ดิโซลูชั่นเห็นดีด้านในตาตะมี้เยสามานาเลยหมูชื่อไอ้ตัวซูซูนี่อยู่แม้ไหนเนี่ยเนี่ยลูกลูชาเลยตะเกร้อคณะโกจีนนี้เสร็จไปမျိုးเสร็จปွားจ๋าล่ะฮะอาจารย์မျိုးๆจ๋าปัญญาติ๋นขึ้นไม่ได้ไอ้ตัวบะหุตุตะเนบายะดิโลสาอุสาปีผ ဖောက်ခွင့်လို့ကိုယ်အန်တီရဲ့အတွက်ဆောင်ရန်ရှောင်ရန်တွေကိုလေ့လာဖို့အခွင့်အရေးကလည်းကျောင်းပတ်ဝန်းကျင်မှာရှိနေသူတွေထက်ပိုနေပါပါတယ်။ဘဟုတုတ္တနေပါတဲ့အခါချင်းချင်းနိုင်စွမ်းနေပါသွားပြီးတော့အန်တီရဲ့ပိုများလာတာဟာလည်းတဘာဝဖြစ်ပါတယ်။ဒါကြောင့်မျိုးဆက်ပွားကျမ်းမာရေးလိန်ပညာပေးဆိုတာအဲ့လိုလူတွေစီထိရောက်ဖို့အရေးကြီးတယ်လို့ဆက်ကြောတဲ့မျိုးသမီးငယ်လေးတွေအရေးဆောင်ရွက်ပေ
ปูบิ๊ดอ่ะเฉกันดูแทนซาอธิอยู่ในนั้นซะซาเปิ้ลเนี่ยเมนลีรีเยตโกเวลาได้อยู่มาดิคณะก็ขึ้นเส้นมาจองเล่นน่ะเสร็จไปเสร็จที่จองเล่นหลามุเลยเป็นแต่ปิ๊ดตัวที่ทาเต็มอ่ะอะไรเนี่ยปิ๊ดตัวก็ตัวฝีล่ะตัวบาโลชินเลยตําบามาใจตัวเลยส่วนเนี่ยมาตัวจอยสุเยตติฉิลาเลยป่ะเนาะถ้าไม่คู่อ่ะจมรว่าดิตัวเนี่ยลงชงยี้ไปเส้นเนี่ยมาส่วนเส้นไปอย่าก็ตัวค่อยชะซะซะมุเลยขึ้นเลยเนี่ยอย่าตัวอ
ဒီလိုရှိရင်ဘယ်လိုရက်စပွန်စ်တင်လို့မလဲ။ဒီဟိုတိုင်းလို့ရတယ်လေ။ဘယ်သူပြောလို့ရတယ်လဲဆိုရဲ့ဒီအင်ဖော်မေးရှင်းရှယ်ရင်းမျိုးတို့ကျွန်တော်အပေးထားရတယ်ဗျာ။အခုလိုမလို့ခြင်းမဲ့ကိုဝင်ရလာတာမျိုးကိုရှင်းချဖို့ရမှာ။မိသားစုဝင်တွေရဲ့အတွေးခေါ်နဲ့တာသမီအပေါ်ထင်းချောင်းပုံတွေကိုပြောင်းလဲပြစ်ဖို့ကစလို့။အစိုးရပိုင်းကလည်းတိကျပြီးလူမှုအကျိုးရှိမဲ့ဥပဒေတွေချမှတ်
ချမှတ်တဲ့ဥပဒေတွေအသက်ဝင်ဖို့ကလည်းအရေးကြီးပါတယ်။မြန်မာနိုင်ငံမှာကိုယ်ဝန်ဖျက်ချမှုကိုဥပဒေကခွင့်မပြုတဲ့ရာဇသက်ကြီးပုံမှအဖြစ်ပြဌာန်းထားပါတယ်။အဲ့ဒီအတွက်မလို့ချင်းမဲ့ကိုယ်ဝန်ရလာတဲ့အခါမှာတရားမဝင်လျှို့ဝှက်ဖြက်စီးပြကြတာတွေကြောင့်အသက်အန္တရာယ်ထိခိုက်ဖို့အခွင့်အလမ်းပုံများနေတယ်လို့အမျိုးသမီးအရေးဆောင်ရွက်နေသူတွေကထောက်ပြကြတယ်လို့ဖြစ်ပေါ်နေတဲ
Kulu.